mingla ba mai tv myanmar ga pyan na chu su ba de chuno ro yoe idi ba okay di ni 8 ya 2024 mana bai season ni bo no aro mini ya ro da sei ye chin ni de ya ro a lo kaung kai de bo no a ai ma pa mo bo mini ya chuno tin tin san ni de a chin yautan yai ni de a chin ma pi twa ro ma bo no ပမောအကျင်းထောင်အကျင်းထောင်ပွင့်သွားတယ်ဆိုတဲ့သတင်းတက်လာတယ်ပေါ့နော်အဲ့တော့အကျင်းထောင်ပွင့်သွားတော့ကျွန်တော်နိုင်ငံအကျင်းသားတွေရောတခြားအကျင်းသားတွေရောဒါအားလုံးလွတ်မြောက်သွားတယ်လို့သိရတယ်အဲ့တော့မနေ့ကနေ့တိုင်းပိုင်းမှာအကျင်းသားတချို့ထောင်ဖောက်ပြီးထွက်လာတယ်အဲညပိုင်းမှာတော့ထောင်ကိုဖွင့်ပေးလိုက်တယ်လို့ပြောတယ်အဲ့တော့အကျင်းသားတွေအကုန်လုံးလွတ်သွားတယ်ပေါ့နော်ရုပ်တံတွေတက်ပုံတွေရဖို
Now, that general Matea Pansi can I are general and Nanganari. Now, that tabuloma, Lotoibo, no? Dapomo, a gentle. I begate it. Didonia Nicon, duty at Lima, Lashu, a gentle. Now, the general Yakaibaga, a gentle. No, a gentle idea, general. General and Nanganari, Matea Pansi can I are to draw me a local, no? Or the Fibin and Lava Lame. Hello, Kuro. General KI. เออเกียร์ไอ้เนี่ยบ่เนาะปูกองตะพွဲတွေကစစ်မျက်နှာ၄ခုဖွင့်ထားတယ်စစ်မျက်နှာ၄ခုเนี่ยစကနှစ်စက်တစ်ကိုရှေ့ပြင်းနေရှေ့ပြင်းနေရောခံပြတဲ့ကောင်တော့ရှင်ထားဖို့ရနော်ရှေ့ပြင်းနေရောဘမောအခြေအနေကတော့အဲ့လိုရှိပါတယ်နောက်တစ်ခုကျွန်တော်တို့နဘာကနဘာကအခြေအနေကတော့ဘိုးကင်းဘိုးကင်းရသွားပြီလို့ကြားတယ် နောက်အမ်ဘတ်ကနေပြီးတော့မှသူတို့တတိယအကြိမ်စီးရင်တိုင်းပေါ့နော်အမ်ဘတ်ကိုပေါ့နော်အမ်ဘတ်ကိုတတိယအကြိမ်စီးရင်တိုင်း၄၃စီးရင်တိုင်းနဲ့ပို့တယ်ဒါပေမဲ့နေရီကန်တောင်မှာဂျာပြတ်တိုက်ခတ်ခံရတယ်အဲ့တော့ဗျူဝါမူတေဆုံးလာပျောက်ဆုံးနေရလာတော့မသိဘူးပေါ့နော်ဗျူဝါမူကတော့ဒါအဆက်အသွယ်မရဘူးလို့ပြောတယ်နောက်ဘတ်ကတော့သွားတဲ့အဖွဲ့ပေါ့နော်နောက်တစ်ခါဘွားဘွားဘတ်ကိုကျွန်တ
ပေါ့เนาะစစ်ကြောင်းနှစ်ကြောင်းအဲတရင်နေရင်ပေါ့တရင်နေရင်တက်သွားတယ်အဲ့ဒီမှာလက်နှစ်ချတာလေးလည်းရှိတယ်အဲအင်အားသူတို့တရာကျော်လောက်ဒါကြာဆုံးတယ်လို့သိရတယ်เนาะအဲ့ဒါဆေးရေးအချိန်ကြီးကတော့ကောင်းပါတယ်တော့ရှောက်ကျွန်တော်တို့အသာစီးဘက်မှာရှိတယ်ပေါ့เนาะအဲ့တော့မင်းအောင်လိုင်းက6ရက်နေ့ကတော့ကတိတ်တခိုးလေးသွားပြီးတော့မှတင်းနှန်းစင်မဲသွားဖွင့်နေပေါ့เนาะအဲ့တင်းနှန်းစင်မဲသွားတက်တယ်ပေါ့เนาะတက်တော့အဲ့ဒီမှာမနူးမနက်ကောင်တွေကိုဘာပြောလဲဆိုတော့စစ်သားချင်းချင်းနဲ့စိတ်ဝဲကွဲအဲစိတ်ဝမ်းကွဲစီရန်နဲ့အဲပြည်သူနဲ့စစ်တပ်ပေါ့နော်စီလိုမှုပြိုကွဲစီရန်နဲ့စစ်တပ်ကိုဖြိုခွဲရန်နဲ့အဲမီဒီယာတွေကတိုက်ခိုက်နေရကြောင်းပေါ့နော်နားမယောင်ကြဘူးလိုအပ်တယ်ဆိုပြီးတော့မှမင်းအောင်လိုင်းကဟိုမနူးမနက်ကောင်တွေတွားပြီးတော့စီယုံနေနော်မနူးမနက်ကောင်တွေအဲ့တော့မီဒီယာခေတ်ကြီးရောက်လာပြီလေအဲသူတို့ကြောက်ပြီပေါ့နော်သူတို့လိန်လို့မရအောင်သူတို့လိန်သမားကအကုန်ပေါ်တာပဲပေါ်တော့အခုဒါလုံးမှုရယူပြီးတော့မှသူ့ရဲ့မနူးမနက်เนาะအတင်းတန်းဆင်းတဲ့ကောင်တွေကိုတွားပြီးတော့မှစီးဟုံးတာပေါ့ဗျာเนาะအဲ့တော့အရင်တုန်းကတော့သူတို့လုံးသမားကအလိမ်မပေါ်ဘူးလေเนาะဒီလိုမျိုးကျွန်တော်တို့မီဒီယာခေတ်ကြီးလည်းမရောက်သေးတော့အလိမ်မပေါ်ဘူးအခုကဒီနေ့လုံးမနက်ဖြန်ပေါ်တယ်အဲ့တော့သူကတွားပြီးတော့မှစီးဟုံးရတာပေါ့เนาะစစ်တပ်ကိုဖြိုခွဲဖို့မီဒီယာတွေကိုမီဒီယာတွေနဲ့တိုက်ခိုက်နေတယ်ပေါ့เนาะအဲဗားတယ်မီဒီယာကိုလက်နက်တပ်ဖွဲ့အသုံးပြုတယ်ပေါ့ဟမ်အဲ့ဒါမျိုးเนาะဟုတ်တယ်လေမီဒီယာကိုလက်နက်တပွဲအသုံးပြုရမှာပဲဘာဖြစ်လို့လဲဆိုတော့ဒါအမှန်တရားအတွက်လက်နက်တပွဲအသုံးပြုရတာเนาะအဲ့တော့စစ်သားချင်းချင်းလည်းစိတ်ဝမ်းကွဲစရာအကြောင်းမရှိဘူးအကြောင်းမရှိဘူးစစ်သားချင်းချင်းကသူ့ဟာနဲ့သူအောက်ချိန်မှာကဘာပြဿနာမှမရှိဘူးအထူးကစစ်သားချင်းချင်းစိတ်ဝမ်းကွဲအောင်လုပ်တာပြည်သူမဟုတ်သူတို့လုပ်တာသူတို့ကိုယ်တိုင်လုပ်တာသူတို့ကိုယ်တိုင်အောက်ချိန်ကိုမတရားဖိနှိပ်ထားတဲ့အခါကျတော့အောက်ချိန်ကသူတွေကဒီစစ်တပ်ထဲမှာနေရတာအရန်ညှင်းဝေးလာတယ်အဲ့တော့လွတ်မြောက်ရလွတ်မြောက်ချောင်ရှာကြတာပေါ့เนาะတချို့ကလည်းအပြင်မှာလုံမစားတဲ့တော့ပေကတ်ပြီးတော့နေကြတာပေါ့နော်ဒီလိုအခြေအနေမျိုးပါအဲစစ်တပ်ထဲမှာဒါပြည်သူနဲ့စစ်တပ်ကိုပြည်သူနဲ့စစ်တပ်ကိုစီးလုံးမှုပြိုကွဲအောင်လုပ်တယ်ဆိုရယ်အဲ့ဒါသူတို့ပဲလုပ်တာသူတို့ပဲလုပ်တာသူတို့ကပြည်သူကိုရန်သူလို့မြင်အောင်စစ်တပ်ထဲကဒီအောက်ခြေစစ်သားတွေကိုပြည်သူကငါတို့ရဲ့ရန်သူလို့မြင်အောင်လို့သူကအစဉ်တစိုက်ဒါဝါရဖြန့်ခဲ့တာပေါ့နော်အဲ့တော့တပ်ထဲမှာမနဲ့မိုးလင်းတာနဲ့အဲသူတို့တန်းစီပွဲမှာဆိုလို့ရှိရင်ဒါပြည်သူနဲ့တတိတခြားစီဖြစ်အောင်လို့နေတိုင်းတောင်းနေ
ကောင်းကောင်းဝါရဟိုဘောနော်ဝါရဖြန့်တာဗောနော်အဲ့လိုမျိုးဟိုတကယ်တမ်းကစစ်တပ်နဲ့ပြည်သူတွေးကြွအောင်လေစစ်တပ်ကပဲလုပ်တာဘယ်သူမှလုပ်တာမဟုတ်မီဒီယာတွေကလည်းမလုပ်မီဒီယာတွေကအခုပြောနေတယ်ဆိုတာလေသူတို့မဟုတ်တာလုပ်တာတွေကိုနောက်ကနေလိုက်ဖော်ပေးနေတာပဲရှိတယ်နော်အဲ့တော့ကြောက်ချီးပန်းတာပေါ့ဗျာနော်အပတ်စဉ်66တန်းတန်းစင်ပွဲနော်မင်းအောင်လည်းတော်တော်ကြောက်နေပြီအဲ့တော့ကဘာပေါ်မှာလဲအာနာရှင်တွေကတဖြည်းဖြည်းနဲ့ပြတ်သုံးနေပြီလေအဲ့တော့သူ့လည်းရောက်တော့မှာပေါ့နော်သူ့လည်းရောက်တော့မှာဖြစ်တဲ့အတွက်သူလည်းတော်တော်ကြောက်နေပြီနော်နောက်ထပ်မျိုးစားလေးတွေအများကြီးထပ်ပြီးတော့မှာတန်းတန်းစင်လာပြီပေါ့ဗျာအဲ့နောက်တစ်ခုကတော့ဒါဘောမားရဲ့ရက်ကွက်မှာလဲဒါလောင်မဲ့သတင်းပေါ့ဗျာထိုင်းနိုင်ငံဘန်ကောက်မြို့မှာနော်နိုင်ငံတကာပါလီမန်များအဖွဲ့ထိုင်းလွှတ်တော်နဲ့ WHO တို့ပူးတွဲပြုလုပ်တဲ့regional conference ပေါ့เนาะအဲ့ဒီမှာမြန်မာနိုင်ငံကိုစားပြုအဖြစ် CRPH ကတက်ရောက်ခွင့်ရခဲ့တယ်တဲ့ကဲလောင်ပြီเนาะလောင်ပြီမြန်မာနိုင်ငံကိုစားပြုတက်ရောက်ခဲ့တဲ့ဒီပြောင်းစုလွတ်တော်ကိုစားပြု committee CRPH CRPH ကလည်းတဲ့เนาะဒေါက်ဆန်းစုကြည်ဦးဆောင်တဲ့အစိုးရအဖွဲ့လက်ထက်မှာတဲ့လူထုကိုဦးဆောင်ပြီးကိုဗစ်ရောဂါစောင့်ရှောက်ရေးပြုလုပ်ခဲ့တာတွေကိုရှင်းလင်းတင်ပြခဲ့တယ်တဲ့နောက်က2021ခုနှစ်အာနာသိမ့်မှုကြောင့်ဒေါန်ဆန်းစုကြည်လက်ထက်ကချမှတ်ခဲ့တဲ့အစီအမံတွေဆက်လက်ပြီးတော့မှအကောင့်ထဲပေါ်နိုင်ခြင်းမရှိတော့ကြောင်းကိုလည်းတင်ပြဆွေးနွေးခဲ့တယ်တဲ့ဒေါန်ဆန်းစုကြည်လက်ထက်တုန်းကဒီ COVID-19 ကိုပြည်သူနဲ့အတူဘယ်လိုပြောကြော်ဖြတ်ခဲ့တယ်ဆိုတဲ့အကြောင်းနဲ့ဒါပြည်သူရဲ့ပူးပေါင်းပါဝင်မှုကဘလောက်ပဲဒီpandemic ကြီးကြီးပေါ့နော်အရန်အရေးကြီးပြီးမြန်မာနိုင်ငံအနေနဲ့လည်းဒါပြည်သူရဲ့ပူးပေါင်းပါဝင်မှုကြောင့်ဒေါန်ဆန်းစုကြည်လက်ထက်ကာလမှာကောင်းကောင်းဖြတ်ကျော်နိုင်ခဲ့တယ်ဆိုတဲ့အကြောင်းတွေဆွေးနွေးခဲ့တယ်ပေါ့နော်။နောက်ပြီးတော့ဒီအကြမ်းဖက်စစ်တပ်ရဲ့အာဏာသိမ်းမှုကြောင့်ပေါ့နော်။ပြည်သူလူထုကျန်းမာရေးအခြေအနေကဒီဆက်လက်ပြီးတော့မှအကောင့်ထဲမဖော်နိုင်မဲ့လက်ရှိအချိန်မှာကျန်းမာရေးဆောင်ရှောက်မှုကဏ္ဍပုံမဆိုးရွားလာတဲ့အကြောင်းပေါ့နော်။အဲအချက်လက်တွေနဲ့ဒါဆွေးနွေးတင်ပြခဲ့တယ်တဲ့ CRPH ကလာ။အဲ့ဒီအစီအစဉ်တက်ခွင့်ရခဲ့တယ်ပေါ့နော်။အဲ့ဒါဘောမားရေးအခွင့်မှာတော့လာအောင်ပါပေါ့နော်။ဟုတ်ကဲ့ပါ။ဒါလေးတွေတော့သတင်းတွေပေါ့နော်။အဲ့တော့ကျွန်တော်တို့ရခိုင်ပြည်နယ်နဲ့ပတ်သက်ပြီးတော့မှဘောမရက်ကွက်မှာလောင်မီးကြနေတဲ့ဟာလေးကိုကျွန်တော်တို့နားထောင် reaction လေးလုပ်ကြည့်အောင်အန်းတို့တချို့ကအန်းအကြောက်သွားပြီပေါ့တစ်ဖက်ကပြောတယ်အန်းအကြောက်ပြီတစ်ဖက်ကပြောတယ်အန်းမကြောက်ပါဘူးပေါ့ဟာမဟာဗျူဟာရဘောက်ကွက်တီးအားလှပါတယ်ခင်ဗျအခြေတလဲနောက်ဆုတ်ပေးတာပါပေါ့နော်စသည်ဖြင့်ပြောကြတယ်သိကြတာတခုကတော့အန်းမှာရှိတဲ့ချင်းမြန်တရင်တွေကနောက်ပါခရဲကိုတွားရောက်ပြီးပူပေါင်းရပြီနော်ကျမအန်းကြခြင်းမကြခြင်းကိုပြောနေတာမဟုတ်ဘူးနော်အမှကြံရှိနေတဲ့ချိန်မှန်တရင်နှစ်ခုကနဘာခရက်ကိုသွားပြီးပူပေါင်းရတယ်ဆိုတဲ့သတင်းတွေကျမကြားသိရတယ်ဆိုတော့တခုရှိတာကဒီရခိုင်ကိုကျမတို့တမ66နဲ့တမ88ကဇာနီမောင်ဘွားပြည့်ချက်သားတွေစစ်ကူရောက်နေပြီစိတ်ညာအင်မတန်ဖြည့်တင်းထားပါတယ်ဒီကျမ9ရက်နဲ့6ရက်နဲ့ရက်စတာကျမတို့ရခိုင်မှာရခိုင်ခွေမှာတမတော်ကနေပြီးတော့ဝိုင်းတွဲလို့ချက်ပိုက်တာတို့ ਨੇ ပေါက်ကြရလျှောက်ပြောနေတယ်ဟိုမှာဂျားမှာဖြတ်ပြီးတော့အတိုက်ခံရတာမှာဖူးတိဘွက်တိတည်တာမသိဘူးလားမသိဘူးနော်ဟင်မသိဘူးလားအဲ့လိုပါဆိုเนาะသူတို့ကအဲ့လိုမျိုးမူတည်ပေးတာပေါ့เนาะပေါက်တက်ကရသတင်းနေနဲ့မူတည်ပေးတာပြက်ခတ်ရှင်းလင်းလေဆိုသတင်းနေကြားသိရတယ်တချို့တော့မြေပြင်သတင်းနေမှာဆိုလို့ရှိရင်ပေါ့เนาะဒီဝိုင်တွဲတွေချက်ပိုက်တာတွေနဲ့ဘုံလုံးကြီး80ကျော်ကျင်းချတိုက်ခိုက်ခဲ့တယ်လို့သတင်းနေကြားရတယ်ဒါပေမဲ့ဘုံလုံးကြီး80ကျော်ဝိုင်တွဲတွေချက်ပိုက်တာတွေနဲ့တိုက်ထားတော့မှဒီနေ့အနောက်ဘက်ခါတဲ့အထိအခြေအနေတွေကနေတဲ့ခြံမျိုးထီလာရောက်လာပြီးနာခခငားမှလည်းပဲအတွင်းစီးတဲ့ရောက်နေပြီဆိုတဲ့ကဝိုင်းတွင်းနဲ့ချဖိုက်တာကထိရောက်မှုမရှိဘူးဆိုတဲ့သဘောဒါကြောင့်မို့လို့လာရှိုးကရာမခလိုပဲရခိုင်ကနာပခကိုမကြချင်ဘူးဆိုရင်ကျမတို့ကဝိုင်းတွဲတွေချဖိုက်တာတွေတော့လုံးမဖြစ်ပါဘူး SU 30မဲကျမတို့ရဲ့ခြားနိုင်ငံထုံငွေယူထားတဲ့ SU 30သုံးတင်ပါတယ် SU 30တွေသုံးပေးပါနောက်တစ်ခုကျမတို့ဒီ MIG 29နော် MAX 29နေစူတာဒီ SME တွေတုံးဖို့လိုအပ်ပါတယ်တုံးကိုတုံးရမယ်ဒီချိန်မှာမတုံးရင်ကဘာကြီးဒီလင်းရင်တွေကကျွန်တော်တို့တက်မတော်နေစီးပြခန်းနာမှာအလှပြရုံတက်တက်ပဲဖြစ်သွားလိမ့်မယ်ဆိုတော့ကကျွန်တော်တို့မြေပြင်မှာကတော့တက်မ66နဲ့တက်မ88ချိန်မြန်တက်ရင်တွေချိန်လင်းတက်ရင်တွေကစစ်ဝင်ရဖြည့်ပြီးထားပြီးဖြစ်တဲ့အတွက်ဝင်းရင်ကနေပြီးတော့ကျွန်တော်တို့ဒီဝိုင်တွဲတွေချက်ဖိုက်တာတွေမဟုတ်ပဲနဲ့ SU 30ကို MIG 29လို့နဲ့ပေါင်900နဲ့မလောက်ချင်ပေါင်1000နဲ့မရောက်ရင်ပေါင်3000နဲ့ကျဲချတိုက်ခိုက်ဖို့ပဲကျွန်တော်တို့မှာလိုအပ်ပါတယ်မပူဒုမပူဒုဘာမှလည်းမသိချင်ဘူးเนาะမစ် 29 လို့စူ30တို့ဆိုတာဘယ်လိုလင်းမျိုးတွေလဲဆိုတာအရင်လေ့လာတော့လေ့လာပြီးမှပြောလေเนาะအဘအနေလို့လည်းသိတာပေါ့အဲ့ဒါအဘရဲ့နောက်ဆုံးအခြေအနေပဲအဘလုံးနိုင်တော့လုံးပြီးသွားပြီအဘအခုကတီးထပ်ပို့ပြီးအဘဘာမှမလုံးနိုင်တော့ဘူးเนาะဒီစူ30တို့မစ် 29 တို့เนาะအဲ့ဒီလေရင်လေးဆိုတာကသူကဝေဟင်သူဝေဟင်ပေါ့เนาะအဲဝေဟင်မှာလေကြောင်းတိုက်ခိုက်ရေပေါ့နော်အဲလေရင်ချင်းချင်းလေကြောင်းတိုက်ခိုက်ရေအတွက်အဓိကထုတ်လုပ်ထားတဲ့
Lain ni he, no? Nale tabu lu re, no? Badi jawo. Nada ku ga di suta di lu di mid 29 lu ga, di rumah tu motor asam biru. Tu ga speak amian. Amian ni kaca lu tu ga, neza chance itu jauh jauh tu ada, jauh tu ada, no? Di bawah kini ni bawah mana, jauh tu ada, no? Jatuh nari, jadi ya, hala. Aro, tu no tu mana di napa kama mid 29 tu ne? Tu ne, no F7 tu ne, FDC ku no bayang yau de. Tiêu gan được rồi, nó nấu bánh giao đệ, FTC tàu nè, wine đuôi tàu nè, nó giao quan ta đi tàu nè, efi tàu nè, liên ở công tàu nè, mà tàu nào suốt ta đi đâu về mà tàu nào, tàu luôn lên mà giao được. Và bây giờ mấy chuyện đi này nào mà tụi à, thì miền biển á, miền biển chỉ mất đi bốn chế bộ trộn khát. Và lúc khát đấy rồi, tụi ấy thì liên nấu đi đi cả, miền biển ấy chỉ nè, quê nè đấy cả rồi, thì giao mồm mà xíu. Nào thứ cua. Ayo mid 29 tu sudah di tu, no ayo ni tu tu yang kongja si yang ciri, no ni baju mah pasang mesiu, no ni baju mah pasang mesiu ke apa ini tu beli lagi, no mid 29 tu sudah di tu tu yang tu boh, ha, atau F7 tu FTC tu jalan tu ada bongjai lain tidak, no wine tray tu baru so wine tray lain buat ni mana bong bong dia kancah, no bong dia kancah, ayo tu cini mungkin lalu dia, no atau tidak buat lain jangan buat yang songsan, no ni bah bah mana tu mian lalu lalu dia ni agung lalu beli lagi. Agung lo bisa, no? F7 le tau ni, FTC le tau ni, jauhkan tadi le tau ni, E5 le tau ni, Y2 le tau ni, Mid 29 le tau ni, no? Napa kau? Dah bin me, maya wahyu, no? Napa kau aku boleh di Jawa wahyu? Mana law solution, no? Napa kau aku langsung, seni bivo, no? Kalau kau bivo, seni jauh lama, no? Jauh lama. Kalau ada yang lebih sah ni, no? Paman lo lo maya lo, napa kau jadi le dua wahyu, no? Kalau dia jual macam, bapa ni mesti usah usah jual ni, no? Mak, bapa bapa malu ni, no? No? Bapa lelaki ni, hehehe. Kalau bapa, nak dekong awak tak bijak, biarlah lagi sih, nak tahu dia. Kena lu tak yakin luji memang kakaji, no? Kalau umi online tiba dia, no? Nak kakak ngaku, memang zaman ini kita buat jual apa? Kita buat jual ni jual macam jual lagi. Lainnya, jika siwa alang alang lu ani deh, ku elari alang ah cemi, kena lu macam siapa ni lu sih, ku seti deh tu, pelu ni mesti jasa naji boleh, no, betul, kena lu pelu ni season thadale nak kang ane pada pido, no, seta deh deh lo, lu aja deh sih ni bale, anggo time esurale, curian ti deh season cemi yale, balu balu amza curian ti deh. Titi jinnya dah mewujud desu ragaro, kalau di zaman orang tu kuku lalu ni, umi online ni negaro, umi online atau ya si luji mana, alon kuku lalu ni, mati lo kaya ada, lengai tay lo kaya ada suri dah temu, tay melu ya curi jual ada, tay le tay mesra titi, alon le senen si le, senen le pin sen habi lo ma, dah mewujud ni mewujud cuma le suram, anu nak kalo dah mewujud suram, dah zaman orang tu makan lo ni bulu cina biar cina dia, no, jalan ye makan bu. Jalan macam bu, jalan macam bu, cina tongcing, tongka, cina ni ne, jauh awam ni punya, no. Di kau ni ada dia. Sejak di kau ni apa, dah naik dengan kong dua lah. Di kau ni bukan ni mesti dia punya. Baru la tu di kau ni sejak terlalu jengah, atau naik di kau ni terima wang ni ada, no. Atau naik di bawah, wang kan ada sura, terus sejak jauh kong kong mesti lu. Ah, tu tu sejak mana sejak dia NRG le, kami lada desi le, lalu naik mana si le, air lebih yang jitu lah, air lebih yang jitu lah, atau naik mana le, ya tak kan ya, aku cakap ni mesti dia. Tapi kalau di sejak kau ni, sejak dia si ni dia, sesuatu ni bau mian tu si ni, dia si jen bau mian tu ni dia si ni, no? Atau sejak ye, aduan bau ni dia si ni le, kisah ni tu, tu yang ia dah lihat mesti naik. Lainnya tu sulit elu eh, dah sen-sen cah sah dah, jadi tu macam niu. Ni ah bang, tak bang semua cah sah. Anak jauh jadi tu macam niu. Biang buri, biang ni kuai de, anak niu ni, no. Orang tegel ada yo, ada yang kaya lah, no. Dah tang bang semua cah sah lah, no. Orang tegel tu, minum minum macam sedaji ya, hamai si de, mama ye, no. San siang mahu ku, no. Tahu di kau ni mesti u, no. Di kau ni mahu ku ya. Jono lu, tanya lainnya kau ni kah asa di. Yang masih dah jiu, jenuh, atau yang jisai sih ke? Tadi orang leh tung sok ni lah, no? Malu ye jah lah, no?
တကယ်အားလုံးကျွန်တော်တို့ပုံရက်တိချက်တွေချမှတ်ပြီးเนาะတပြိုင်တည်းဝင်ရရင်ဝင်ပြီးတိုက်လိုက်လို့ရှိရင်တစ်နှစ်မကြာပါဘူးတကယ်ပြောတာပါလားเนาะဒါပေမဲ့အကျိုးစီးပွားတွေအသေးကြီးနေကြတော့ဒီလောက်ကြာနေရပါဘောเนาะကျွန်တော်တကယ်ပြောတာပါเนาะကျွန်တော်တို့ရက်တိချက်တွေပုံရက်တိချက်တွေကိုတေချာချမှတ်ပြီး COC ကောင်းကောင်းနဲ့ကျွန်တော်တို့တိုင်မကြာပါဘူးညာเนาะမကြာဘူးတော့မမောင်ရေးမင်းစစ်တပ်ကြီးကပျက်စီးနေပြီဟဲ့ကောင်ရယ်เนาะမင်းဒီစစ်တပ်နဲ့အခုငါတို့တော်လိုင်းတက်ဖွဲ့တွေကိုဘယ်လုံးမမနိုင်တော့ဘူးအဲ့မင်းတို့ဘောဘယ်လုံးမမနိုင်တော့ဘူးအဲ့ထပ်ပြီးတော့မယ်ဆက်ပြီးတော့အပြစ်တင်လိုက်ပါအောင်ကွာအဲ့တော့ဒီကဒီစစ်တပ်ကိုဦးဆောင်တဲ့စစ်ဦးစည်းချုပ်ဦးမင်းအောင်လိုင်မှာတာဝန်ရှိပါတယ်သူ့ကိုဘလို့မှမဘလို့ခေါ်မလဲမစီပေးလို့မရပါဘူးညာတာတနာညာတာပေးလို့မရပါဘူးမတနာတော့ဒီစီရေးစီရာမှာညာပြင်းမှုကြောင့်လို့ပဲပြောရမှာပါအခြေအနေမကောင်းပါဘူးအမြန်ဆုံးကယ်တင်ဖို့တွေအញ្ញံကိုလိုအပ်နေပါပြီဒါလုံးဝအနေအောင်အဆင့်အခြေအနေတွေဖြစ်နေပါပြီเนาะအဲ့တော့ခင်ဗျားတို့အပေါ်ကပဲမသိတာလားမလုတ်တက်တာလားမတိုက်တက်တာလားမကင်တက်တာလားမတိုက်တာဘူးလေအနေနဲ့ဘာမှဖြစ်စရာအကြောင်းကြီးရေလေဗျာเนาะကြီးရေလေတိုက်လို့ရတဲ့နေရာကိုဒါမျိုးဖြစ်ရတဲ့ဆိုတဲ့အခါကျတော့ခင်ဗျားတို့ဦးမင်းအောင်လိုင်းပဲတစ်ခုခုလုံနေတာလားဒါမှမဟုတ်ရှင်ခင်ဗျားတို့ရဲ့ဒုတိယဦးစိုးဝင်းပဲတစ်ခုခုလိုအပ်နေတာလားအကြီးကြီးတွေပဲဘာကြီးလိုအပ်နေတယ်တော့မသိဘူးတစ်ခုခုတော့လုံနေတယ်เนาะတစ်ခုခုတော့လုံနေပြီသူ့အနေနဲ့တော့စစ်ကလည်းမနိုင်ကုံစင်းတော့လည်းမနိုင်ဟိုလည်းမနိုင်ဒီမနိုင်ဥမနိုင်ပဲ့မနိုင်ဖြစ်ပြီးတော့အခုလိုမျိုးချိန်မှာတရုတ်အားကိုးတဲ့အဆင့်မရှိတော့တယ်ဒါလည်းအရှိတရားပဲเนาะအရှိတရားပဲတရုတ်ကိုအားကိုးနေရတဲ့ပုံစံမျိုးတွေဖြစ်နေတယ်တရုတ်ကလည်းအားမကိုးလို့မရတော့တာမြန်မာနိုင်ငံရဲ့အခြေအနေကမင်းတို့တိနေပြီမင်းတို့တိနေပြီစိတ်မကောင်းစရာစကားတစ်ခုလုံးပြောမယ်เนาะအဲ့ဒါအမှန်ပဲလုံးဝအူမေအောင်လိုင်းဘလို့မှဒီနိုင်ငံရေးကိုအဖက်ဆယ်လို့မနိုင်တော့ပါဘူး။အဲသူ့အနေနဲ့တော့တခုပဲရှိမယ်။ဒီနိုင်ငံမှာအရေးမှာသူ့နေရာမပြောက်ရေးနော်။သူ့ရဲ့ဒီဘယ်လိုခေါ်မလဲဆိုလို့ရှိရင်သူ့ရဲ့ယာဒူးနဲ့သူ့ရဲ့ဒီအာနာနေရာရရေးကိုသူဆက်လက်ပြီးသွားရမှာပါ။အဲ့ဒီအတွက်ကြောင့်မလို့အကျောင်းမြန်မာနိုင်ငံကခင်ဗျားတို့ကွဲလဲခြင်းနဲ့နော်။ကွဲလဲပိုင်ခွင့်ရှိသွားပါပြီ။အကျောင်းအနေနဲ့တော့ပြည့်ပြည့်တန်တန်မြတ်မြတ်တက်တာပြောရမယ်ဆိုလို့ရှိရင်တော့ဦးမင်းအောင်လိုင်းဒီပေးလေနော်။သူ့ရဲ့လုံခြုံရေးအတွက်သူ့တက်မလို့သူအာကိုဒီနိုင်ငံတွေသူအာကိုရဖြစ်သွားပါပြီเนาะအခုသူ့ကိုဘယ်နိုင်ငံကိုမှနောက်ပိုင်းကြလို့ရှိရင်သူသွားဖို့မလွယ်ပါဘူးเนาะအဲ့တော့နိုင်ငံကြီးဒီနိုင်ငံကြီးပျက်စီးသွားတာသွားတာသူ့ရဲ့ဆုံးဖြတ်ချက်အမှားကြောင့်လည်းပါပါတယ်လောဘကြီးရဲ့ဒီအာဏာကိုဝင်ထိန်းလိုက်ပြီးသွားမှာပါပဲဆိုတော့သူ့ရဲ့ဆုံးဖြတ်ချက်အမှားကြောင့်ကျောင်းနိုင်ငံတော့ပျက်စီးသွားပါပြီစိတ်မကောင်းဘူးဗျာတကယ်ပါဘာမှလုပ်လို့မရတော့ပါဘူးအခုလူငယ်လူရွယ်တွေစစ်ထဲတွေဝင်နေကြရတယ်ဘယ်လိုဝင်ကြမှာလဲဗျာနော်ဟုတ်တယ်နော်တိုင်းပြည်ပျက်စီးသွားပြီအဲ့တော့တိုင်းပြည်ပျက်စီးတာကိုဒီအတိုင်းမင်းအောင်နိုင်ဒီအတိုင်းဆက်ထားမယ်ဆိုရင်ဒီထက်ပိုပြီးပျက်စီးဖို့ပဲရှိမယ်နော်အဲ့တော့ကျွန်တော်တို့အငြင်းဆုံးစီစီလုံးလုံးနဲ့တော်လိုင်းကိုအားသုံးခွန်ဆိုင်လုပ်ဖို့လိုအပ်ပါတယ်ဟုတ်ကဲ့ပါကျွန်တော်တင်ဆက်မှာဒီလောက်ပါပဲအားလုံးကျေးဇူးများကြီးပါ